အားလုံးမင်္ဂလာပါ OoTi ပိုင်ပါမဘလော့အနေပြန်လဲကြိုဆိုလိုက်ကျွန်တော်တို့ဖုန်းဒီမှာ application တွေ down ပြီးတော့ပြန်ဖြတ်လိုက်တဲ့အခါမှာဖုန်းတွေကပြတ်ဒီ desktop screen ပေါ်မှာပြတ်သွားပြီမယ်ဖုန်းတွေလေးနေတာတွေပေါ့နော်အဲ့လိုမျိုးတွေအားကြောင့်ဖြစ်တယ်ဆိုတာကိုအဲ့လိုတကူလေးလုပ်ပြသွားမှာပါဒီအကြောင်းအရာတွေကတော့တချို့တော်တော်များများလဲတီးပြီးသားဖြစ်မှာပါတီးပြီးတော့လူကြီးမင်းများအတွက်ကတော့ဒီဟာကျော်သွားပါဒါမသိသေးတဲ့လူကြီးမင်းများအတွက်အဆင်ပြေအောင်လုပ်ပြသွားမှာပါကျွန်တော်ဒီမှာဖုန်း desktop ပေါ်မှာရှိတဲ့ application တွေကိုကျွန်တော်တို့ download ဆွဲတယ်ပြီးသွားလို့ရင်ကျွန်တော်တို့ဖြတ်လိုက်တယ်ပေါ့ဗျာအလွယ်တကူကျွန်တော်တို့ဒီမှာဖြတ်တယ်ပေါ့ကျွန်တော်ဖြတ်ပြီးဒီမှာ uninstall လုပ်တယ်ပေါ့ဗျာuninstall လုပ်လိုက်တဲ့အခါမှာဒီအပေါ်ကတော့ထွက်သွားတယ်ပေါ့ဗျာဒါပေမဲ့ကျွန်တော်တို့ဒီဖုန်းအနေနဲ့မှာဖုန်းရဲ့အတွင်းပိုင်းထဲမှာသူကရှိနေပါသေးတယ်မပြတ်တော့ပါဘူးကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ data တွေကသူတို့နေရာယူထားပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကရှင်းထုတ်ပြီးမှသာတယ်ဖုန်းတစ်လုံးပေါ်ပါသွားမှာပါအဲ့တော့ကျွန်တော်တို့အတူတူလုပ်ကြည့်အောင်အဲ့တော့ကျွန်တော်တို့ Play Store လောက်သွားပါမယ် Play Store လောက်သွားပါမယ်ယူရင်ကျွန်တော်ဒီ Play Store လေးကနေပြီးတော့ကျွန်တော်manage app and provide ကျွန်တော် add ဝင်လိုက်ပါမယ်ပြီးရင် manage ဆိုတာလေးကိုကျွန်တော်ဝင်ပါမယ်ဒီအပေါ်ဟာတွေကတော့ install လုပ်ထားတဲ့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ install လုပ်ထားတဲ့အရာတွေပေါ့ဗျာအဲကနေဒီ install ဆိုတဲ့ဟာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါမယ်အဲ့မှာ not install ဆိုတာလေးကျွန်တော်တောင်းလိုက်ပါမယ်ပြီးရင်ကျွန်တော်တို့အရင်တော့ဒီမှာ download ဆွဲရတဲ့အရာတွေအကုန်လုံးကျွန်တော်တို့ဒါတွေကျွန်တော်တို့ဖုန်းထဲကနေဖြတ်ထားတဲ့အရာတွေပါဒါပေမဲ့ဖုန်းထဲမှာတော့ပြတ်သွားပြီမဲ့ဒီမှာအကုန်လုံးကျန်နေပါတယ်ဒါတွေကိုကျွန်တော်တို့ကဖြတ်ပေးရမှာပါကျွန်တော်ဒီထဲမှာနေမဲ့ data တွေဟာအများကြီးဖြစ်နေပါတယ်ဒါတွေကကျွန်တော်တို့ download ဆွဲထားတယ်ပြန်ဖြတ်ထုတ်တယ် download ဆွဲထားတယ်ပြန်ဖြတ်ထုတ်တယ်ဟာတွေပါကျွန်တော်တို့ဒါတွေကောင်းအောင်ဆိုရင်အများကြီးပါအဲ့ဒါလူကြီးမျိုးတို့အနေနဲ့ဒါတွေကိုဖြတ်ထုတ်ပြရပါပါ remove လုပ်ပြရပါပါဒီမှာလူကြီးမျိုးတို့လောက်လိုက်တိုင်း data တွေဟာအများကြီးနေရာတွေပို့ထွက်လာမှာပါအခုဆိုရင်ပဲဒီထဲမှာကျွန်တော်တို့ data တွေကိုသူတို့နေရာယူထားတဲ့ဟာပါဒါတွေကိုကျွန်တော်တို့ဖြတ်ထုတ်ပြရမှာပါပုံအောင်ဒီဟာတွေဖြတ်ပြလိုက်ခြင်းဖြင့် data တွေနေရာယူသက်တာပါမှာအဲ့တော့ဖုန်းထဲမှာရှိတဲ့ data တွေကိုသူတို့ကနေရာယူထားတဲ့နေရာမှာတော်တော်လေးလက်ဟာပါတယ်ဖုန်းတစ်လုံးလဲ